ောတာပဲဓမ္မရွက်စာရင်ပျောက်တယ်လို့စက်သွန်စာရင်ပျောက်တယ်လို့ပေါ့နော်အဲ့ဒါရလဲဟိုပျောက်တယ်လို့တော့လည်းမဟုတ်ကျမကြီးတို့တော့လိုအပ်ရင်ဒီချိန်မှမဟုတ်ပါဘူးစားဖို့လိုအပ်တာပေါ့အမတို့ဆိုရင်အဲ့ဟာတွေတခုမှမစားတဲ့လူဆိုတော့ဘယ်လိုပြောမှမသိဘူးအမကကြတော့စက်သွန်ဆိုလို့ရှိရင်လုံးဝအဖြူရောအနီရောအစိမ့်ပေါ့နော်အဲ့လိုစိမ့်ဆိုလုံးဝမစားတဲ့လူပေါ့နော်။နောက်ဟင်းထဲမှာဆိုအနံ့ပါမှအဲ့လိုမျိုးစားတဲ့လူမျိုးပေါ့နော်။အဲ့လိုမျိုးဆိုမပြောတတ်ဘူး။အဲ့ဒါတွေကတော့အမထင်တယ်တိတ်မယုံဘူးပေါ့နော်။အဓိကတော့ဘုသူတ္တရှိဖို့တော့လိုအပ်တာပေါ့။ဒီယောဂတစ်ခုဖြစ်တော့မယ်လို့ကိုကဘုသူတ္တရှိပြီးတော့ဟိုတက်ကြွန်းနဲ့ဆရာဝန်အနေနဲ့သွားပြီးတော့တိုင်ပင်မိကူညီရယူလိုက်တာအကောင်းဆုံးဖြစ်မယ်လို့ထင်တယ်။နောက်တစ်ခုကတော့ဒီပေါ့နော်ဟိုတရင်းမှားတွေမယုံဘူးပေါ့နော်အမွေဟိုအမွေဆက်ဆက်ဒီတရင်းတွေပေါ့နော်ဒီအမြဲတမ်း update တွေကိုကြည့်တင်နေနောက်ပြီးတော့ဒီကိုဘယ်လိုပြောမလဲဆိုဒီကျမကြီးနဲ့ပတ်သက်တဲ့စာတွေပေါ့ဖတ်တင်နေပေါ့နော်ဟိုကျမအောင်မဲနေတဲ့နေပေါ့အဲ့လိုစန်တော်ဝါနဲ့ဟိုဝါစာရင်ပျောက်မယ်ဒီဟာစာရင်ပျောက်မယ်ဆိုတာဟာနားရောက်နေမယ်စာပို့ပြီးကျမအောင်နေတဲ့အားရှိအောင်နေတဲ့အပြင်ထွက်ရင်လည်းကိုယ့်ကိုယ်ဟို safe site ဖြစ်အောင်လို့တော့လုပ်ပြီးတော့သွားတဲ့နေလို့ထင်ပါတယ်အဲ့ဒါတွေကတော့အမကတော့ကမလည်းတိတ်မယုံဘူးပေါ့နော်အဲ့လိုမျိုးဟိုပျောက်ရင်လည်းပျောက်မှာပေါ့မပြောတတ်ဘူးပေါ့နော်အနာနဲ့ဆေးနဲ့တဲသွားရင်လည်းပျောက်တဲ့ခါလည်းပျောက်ရင်ပျောက်မှာပေါ့အဲ့တော့မဖြစ်ခင်ကတော့ဟိုအစားဒီအစားပြောင်းမဲ့ဒူဘောနော်အဲ့လိုမျိုးရှောက်စားရင်စားရင်နဲ့ဟိုဘာမှမပြောက်ပဲနဲ့တော်ကြနေကြရင်တရားမလားကိုပြောက်သွားမှာလဲစိတ်ပူပါရဲ့လေအဲ့တော့အမကတော့ဟိုပြောချင်တာအဲ့အရာလေးနားမယောင်ပဲနဲ့ကိုလှုပ်ရှားရှိရပဲဘောနော်ကိုစေးဆိုင်ဖြစ်အောင်လုပ်ကိုကိုကျမအောင်ဒီအရှိအောင်စားအဲပြီးလို့ရှိရင်အိမ်ထဲမှာပဲအတနိုင်ဆုံးနေပေါ့နော်မဖြစ်မနေထွက်ရတဲ့အခါကျရင်လည်းကိုဟိုလုံလုံချုံချုံဖြစ်အောင်လုပ်ပြီးတော့မှစီစီအောင်လုပ်ပြီးတော့มาตั้วပါလို့ပဲပြောခြင်းနဲ့နောက်ပြီးလို့ရှင်တင်းအမားတွေကိုလည်းမယုံဘူးပေါ့เนาะအလွယ်တကူမယုံဘူးနဲ့ခုကိုစိတ်ကြမ်းအောင်နေပါလို့ပဲပြောခြင်းနဲ့အလုံးကတော်တော်များအဲ့လိုမျိုးဆိုစိတ်ကြလွယ်ပေါ့เนาะစိတ်ကြလွယ်လို့ရှင်စိတ်ကကြွားအောင်ခြင်းနဲ့ဟာတွေအကုန်လုံးဝင်လာဖို့ကလွယ်သွားတဲ့အတွက်ဒီကတော့စိတ်တက်ကို strong ဖြစ်အောင်နေပါလို့ပြောခြင်းပါတယ်